ကျွန်တော်တို့ YouTube ပေါ်မှာရန်ကုန် Insight ဆိုတဲ့ channel နာမည်နဲ့ညီပညာနဲ့ပတ်သက်တဲ့ဗီဒီယိုတွေအများကြီးကိုတင်ဆက်ပေးခဲ့ပါတယ်ဒီလိုနဲ့ကျွန်တော်တို့ channel လေးကလူကြိုက်တစ်ဖြည်းဖြည်းတစ်ဖြည်းဖြည်းများလာပြီးနောက်ဆုံးမှာတော့ Subscriber 3,000 ကိုပြည့်သွားခဲ့ပါတယ်ခင်ဗျာ Subscriber 3,000 ပြည့်တဲ့အခါမှာတော့ YouTube ကဂုဏ်ပြုတဲ့အနေနဲ့ကျွန်တော်တို့စီကို Saver Play Button ပို့ပေးခဲ့ပါတယ်Okay နောက်ဆုံးတော့ကျွန်တော်တို့စီကို YouTube ကပို့ပေးလိုက်တဲ့ဟာလေးရောက်လာပါပြီခင်ဗျာဒီမှာ YouTube ဆိုတဲ့စာလေးနဲ့ဘူးလေးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီဘူးလေးကိုအထူးတူအန်ပေါင်းစင်းလုပ်ကြပါမယ်အာဖွင့်လိုက်တော့ဒါလေးတွေ့ရဆိုတော့ဒီဟာလေးခဏဖယ်လိုက်ပါမယ်အိုးဒီဟာကျတော့ကျွန်တော်တို့ဒါ YouTube စီကြီးကိုလက်မှတ်ပါတဲ့ဂုံပြူမတန်းလွာဖြစ်ပါတယ်ခင်ဗျာ Okay ဆိုတော့ဒီဟာလေးလည်းကျွန်တော်တို့ခဏလေးဖယ်လိုက်မယ်အိုးနောက်ဆုံးတော့တွေ့ပါပြီခင်ဗျာဒါကတော့ YouTube ကပို့ပေးလိုက်တဲ့ Saver Play Button ဖြစ်ပါတယ်ဒီမှာတွေ့တဲ့အခါမှာတော့ကျွန်တော်တို့တကယ်ကိုမိုက်ပါတယ်ခင်ဗျာပြီးတော့ကျွန်တော်ဒီအောက်မှာကျွန်တော်တို့ရဲ့ Yangon Insight Channel နာမည်လေးပါပါတယ်အဲ့တော့အခုလိုမျိုး Saver Play Button ကိုရရဲဆိုတာကကျွန်တော်ရဲ့ Yangon Insight Channel လေးကိုအားပေးခဲ့တဲ့သူတယောက်ချင်းစီရဲ့ကျေးဇူးတွေကြောင့်ဖြစ်ပါတယ်ခင်ဗျာအဲ့အတွက်ကျွန်တော်တို့ Channel ကိုအားပေးခဲ့တဲ့သူတယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်လို့ပြောချင်ပါတယ်